မဆောက်နိုင်တော့တစ်ခါတော့စားတော့ငါလည်းဖတ်ထည့်လာတယ်ကြော်မယ်မကြော်တဲ့ဒီကစားရီလေး2သိန်း3သိန်းတန်ဝယ်တဲ့ပျော်ရွှင်မှုတော့တလောက်ပျော်မှာမဟုတ်ဘူးဒီလက်ဖက်တော့စားအရင်ပျော်တာပဲအရင်ပျော်တယ်လက်ဖက်တော့စားပစုံကြောက်မပြီးပါပစုံကြောက်မနေ့ကအညီမစားဘူးဆိုတော့ဒီနေ့တော့စားပစုံကြောက်ခိုင်းပစုံကြောက်ကြောက်ပါဟဲ့စားကြည့်လို့ပါဟဲ့ပြောစိတ်တော့မှဆိုလို့အပေါက်လေးကဒီနေ့ပေါက်တာဟဲ့ကြောက်ပါဟဲ့စားကြည့်လို့ပါဟဲ့ကြောက်တိတ်ကြီးစားမယ်ရွှေလိုမျိုးစားမယ်ရွှေထက်ပံမိုးကြည့်တယ်စီထမယ်အချုံမစားမထည့်သေးဘူးကျတော့လက်ဖက်ထဲမှာတော့ပါပြီးသားလက်ဖက်ချင်းဆက်ဆိုတော့စားကောင်းမယ်အကျော်လည်းလေသူကဟိုနှစ်ပြန်ကျော်မှလေဟိုအမွှကျော်ပဲချမ်းကြီးလေးပါနေကောင်းတယ်အကောင်းစားပဲအញ្ញစားရပါမဟုတ်အတော်ကိုလည်းကောင်းမတိတ်တယ်အချုံမစားရပါတယ်တမ်းထည့်သေးစားနေနေထည့်ရစားနေနေထည့်နေကျွန်တော်မိုက်ပြပြောဘိုးတော်မှာစောင့်နေစားဖို့ဒီကတော့လေးတဲ့ခမင်းနဲ့စားမယ်တဲ့တော့တအားကြိုက်တယ်ဘာမှပြစားစားရရမ်းကြိုက်တယ်မနေ့ကလာတော့ဘာလက်ဆောင်မပါဘူးလားတဲ့ဆိုပြီးတော့အဲ့ဒါကိုမေကိုလာမေးငါပဲသိမလဲလို့ဒီနေ့ယူလာပြီးတော့လေခိုးလေးတော့ပျော်နေတာတခါတည်းသူလေကိုလည်းတအားပျော်တယ်ရပြီတော့ပဲ